ဘာကြောင့်လဲဆိုရင်ဒေါ်လိုင်းကြာလာတဲ့ပြိုင်တည်းတည်းခုဒေါ်လိုင်းကိုမေ့ပြီးတော့ငါတို့ဘွယ်သူတို့ဘွယ်အတိတ်ကသူကဘလို့ငါဘလို့ငါတို့ဘလို့လုတ်ခဲ့တာဒါကြောင့်သူတို့ကဘလို့များလုပ်မလားငါတို့ကလည်းဘလို့ဥမှုယူထားမှဆိုတဲ့စိတ်ဓာတ်တွေဟာနော်တနည်းပြောပြီးထောင်မစုနိုင်နဲ့ခေါင်းဆောင်မှုမချိတဲ့နော်တနည်းပြောဒေါ်လိုင်းကိုလုတ်နေတဲ့အမှန်တရားဘက်တော်သားဆိုတဲ့အဖြစ်ကနေစိတ်ပိုင်းဆိုင်ရာမှာ negative နဲ့ဖြစ်သောဆောင်ပြီးတော့ဒေါ်လိုင်းကိုပျက်စီးဥကျိုးစေတဲ့နံပါတ်1အာရာယူနဲ့ရန်သူနဲ့ပေါင်းနေတာပေါင်းနေဖြစ်ချပါနံပါတ်2တော့ပြည်တွင်းပြည်ပလူတိုင်းနဲ့တော့ငွေကြေးတွေကိုကိုအချိုးစီဝါလုတ်နေသလားလုတ်နေတယ်လို့သိရရင်အဲ့ဒီအဖွဲ့အစည်းကိုဦးစင်းတို့ကိုယ်တိုင်အဆဖယ်ရှားပလိုက်ပါနောက်နံပါတ်3တော့အဲ့တော့ရန်သူကဲ့သို့ကိုတော်လိုင်းအစုဖွဲ့ချင်းချင်းဖန်စီချင်းချုပ်နှောင်ချင်းတပ်ဖြတ်ချင်းလုတ်နေတယ်ဆိုရင်ဒီ3ချက်နဲ့ညှိစွန်းနေတယ်ဆိုရင်တော့ဦးစင်းတို့တော်လိုင်းရင်းမှာဖယ်ရှားပြရမယ့်အရာဖြစ်ပါတယ်အားလုံးပဲမင်္ဂလာပါဒီနေ့မှာတော့အာနာယူနဲ့ပေါင်းတင်နေတဲ့သူပြည်သူလူတိုင်းနဲ့ငွေကိုကိုအချိုးစီဝါတုံးဆွဲနေတဲ့သူနဲ့တော်လိုင်းရေးပတ်တော်သားအချင်းချင်းတိုက်ခိုက်နေတဲ့သူတွေကိုတော်လိုင်းရေးမှဖယ်ရှားတင်တဲ့အကြောင်းဆရာတော်ဦးဝါရမဘက်ကမင်ကြားလာတဲ့ရုပ်တံကိုတင်ဆက်ပေးခြင်းပါတယ်။နှွေဦးတော်လိုင်းရေးက၃နှစ်တာကြာလာသည့်အထိပြည်သူလူထုဘက်ကတာဝန်ကြီးကြီးပူးပေါင်းဆောင်ရွက်ခဲ့ပေမဲ့တော်လိုင်းရေးကိုဦးဆောင်နေတဲ့ခေါင်းဆောင်ပိုင်းတွေဟာတော်လိုင်းရေးဘက်ကိုမေ့လျော့ပြီးမိမိကိုအချိုးစီးပွားမှမနာအတ္တတွေကိုရှေ့တန်းတင်လာသည့်အတွက်ကိုအုပ်စုသူအုပ်စုအဖြစ်ဗတ်ပေါင်းစုံကွဲပြားသွားပြီးယာဒူအာနာနဲ့ငွေကြီးကိုအခြေခံတဲ့ပြဿနာတွေကြီးထွားလာကတော်လန်ရေးကိုကြန့်ကြာစေကြောင်းဆရာတော်ကထောက်ပြလာပြီးအဲ့ဒါလိုလူလန်းစားတွေကိုအုပ်စုသုံးစုခွဲပြားကတော်လန်ရေးမှဖယ်ရှားတင်ကြောင်းဆရာတော်ဦးဝါရမမမိန်ကြားလာသည်မူအားလုံးအတူအဆုံးထိနားဆင်ကြည့်ရအောင်ဗျာကောင်းပြီအဲ့တော့အဲ့လိုပဲဦးစင်းတို့နိုင်ငံမှာလူမျိုးကြီးဝါရဘာသာကြီးဝါရဆိုတာကိုအသုံးချမှုကိုလည်းဦးစင်းတို့အမြင့်မကျန်ဖယ်ရှားပြရမှာဖြစ်ပါအဲ့လိုပဲအမှန်တန်ကျင်းမြောင်းတဲ့လူမျိုးရေးအမြင်နဲ့ကျင်းမြောင်းတဲ့ဘာသာရေးအမြင်ရှိကြတာတွေကိုလည်းပဲကျန်တဲ့လူမျိုးစုကြီးငယ်တွေအားလုံးကကိုယ့်ရဲ့နှလုံးအိမ်ထဲမှာဖယ်ရှားကြဖို့အထူးပဲလိုအပ်ပါတယ်။ဒါတွေကတော့အဓိကနောက်လိုက်တွေဆိုတာတဲ့ခေါင်းဆောင်တွေကအရေးကြီးတာပါ။ခေါင်းဆောင်တွေကထိုအရာတွေကိုတော့မတွတ်သွင်းကြဖို့မသိမ်းသွင်းကြဖို့အရန်လိုအပ်ပါတယ်။တော့ထိုစိတ်ဓာတ်တွေရှိနေသမျှဦးစင်းတို့ပြည်ထောင်ဟာမဆုနိုင်ပါဘူး။ဦးစင်းတို့ဒီနေ့ຫນွေဦးဒေါ်လာရေးဟာဒီဒေါ်လာရေးမျိုးနောက်အနာဂတ်မှာထပ်ပြီးတော့ရနိုင်ဖို့အခွင့်အရေးတစ်ခုဖြစ်နိုင်ဖို့ဆိုတာအမှန်တမ်းမလွယ်ဘူးတော့ပေါ့နော်အဲ့တော့ဒီလိုအခွင့်အရေးမျိုးကိုရလာတဲ့အခါမှာဦးစင်းတို့ဟာလူမျိုးကြီးဘာသာကြီးဝါရကိုယနေ့တော်ຫນွေဦးဒေါ်လာရေးမှာဥဆောင်ပါဝင်နေရတဲ့ဗမာလူမျိုးဗုဒ္ဓဘာသာဝင်တွေကလည်းမလုံကြရသလိုလုံချင်တဲ့စိတ်ကိုဖယ်ရှားတုတ်တင်ပြည့်ရမှာဖြစ်တယ်လို့နော်အဲ့တော့အဲ့ဒါတွေလုံချင်တာလည်းတကယ်တော့ဘာသာအတွက်လူမျိုးမျိုးမဟုတ်ဘူးအဲ့ဒါတွေကိုသုံးချပြီးကိုနေရကိုအခွင့်အရေးကိုရရှိမဲ့ငွေကြေးအတွက်အတ္တမာနလောဘရဲ့ခိုင်းစေခြင်းကိုခံနေကြရတာကိုဒီလိုလိုအပ်တယ်။နော်အဲ့စကလုံးတွေပြောပြီးကျန်တဲ့လူတွေကလည်းချင်းမြောင်းတဲ့စိတ်ဓာတ်တွေချင်းမြောင်းတဲ့လူမျိုးဝါဒတွေချင်းမြောင်းတဲ့ဘာသာရေးဝါဒတွေနဲ့ကိုယ့်ရဲ့အကျိုးစီးပွားကိုယ့်ရဲ့နေရာကိုယ့်ရဲ့အခွင့်အရေးတွေကိုမလိုအပ်ဘဲနဲ့တွန်းတိုက်မနေကြဖို့လည်းအထူးလိုအပ်တယ်ဆိုတာကိုသတိချပါပါမယ်။ဒါကြောင့်မလို့ဦးစင်းတို့ဟာပြည်တော်စုလို့ပြောရင်ညီမြချင်းရဖြစ်ရပါမယ်နော်။အစောတာကပြောပြသလိုပဲတကယ်အားလုံးပေါ့နော်လူမျိုးစုလူနည်းစုတွေဘာသာဝင်တွေအသီးသီးပါဝင်တဲ့ညီနိုင်ဆုံးဖြတ်ချက်နဲ့အားလုံးဟာတန်းတူညီမြအခွင့်အရေးရအောင်ကျိုးစားအထုတ်တဲ့လေဒီနေရာမှာဦးစင်းအထူးပဲတိုက်တွန်းအပ်ပါတယ်အဲ့တော့ကောင်းပြီအဲ့တော့ဒါဆိုလို့ရှိရင်ငါတို့နိုင်ငံမှာယနေ့ယနေ့မျိုးဥတော်လိုင်းကြီးမှာအဲ့တော့အာနာရှင်ကအစုပ်ဖွဲ့တတ်တတ်တစ်ဖွဲ့ဒီမှာမတရားလုပ်တာရှင်းတယ်အဲ့တော့မျိုးဥတော်လိုင်းကြီးမှာခက်ခဲနေရဖြစ်တယ်အဲ့ခက်ခဲတရားကဘာလဲဆိုရင်တိုင်းပြည်ရဲ့ငွေကြီးဘန်ဒါစစ်တပ်ကိုအသုံးချပြီးတော့တိုင်းပြည်မတရားလုပ်တဲ့အာနာကြီးကိုတွန်းလှန်တယ်အဲ့တွန်းလှန်တဲ့ခါမှာဦးစင်းတို့တော်လိုင်းအစုပ်ဖွဲ့တွေအားလုံးကခက်ခဲတရားရှိတယ်အင်အားကြီးတဲ့ရန်သူကိုတွန်းဖြိုရတာပေါ့ခက်ခဲတရားရှိတယ်ဒါပေမဲ့ဒီစိတ်ဓာတ်တွေဒီနှလုံးသားတွေနဲ့ငါတို့နိုင်ငံသားတွေကအားလုံးဝိုင်းပြီးတော့တွန်းလှန်ခဲ့ကြတယ်ချို့သောမျိုးစုခေါင်းဆောင်တွေ EO EO ဝဲခေါင်းဆောင်တွေပြောတာရှိတယ်ဘာဘာမပါလို့ဒီပွဲမပြီးတာဘာမပိုင်ဒီပွဲပြီးတယ်ဆိုတဲ့အခြေအနေမျိုးကိုပြောကြားခဲ့ကြပါတယ်။ဒါကြောင့်မလို့ဦးစင်းတို့အမြဲတမ်းတိုက်တွန်းနေအားလုံးသော EAO EAWS တွေလည်းကိုယ့်လူမျိုးတွေလွတ်မြောက်ဖို့အတွက်လက်နက်ကင်ပေးကြတာမဟုတ်ဘူးလား။ဒါဆိုရင်ကောင်းပြီဒီနေ့မှာဘာမပါလာပြီဖြစ်တဲ့ကြောင့်မလို့အားလုံးကကိုယ့်လူမျိုးစုတွေလွတ်မြောက်ရေးကိုမူလရည်မှန်းချက်တွေကိုဒီချိန်ဟာအချိန်နေကောင်းအချိန်ကားကောင်းအချိန်ကားခိုက်ဖြစ်တယ်။ဒီနေ့၃နှစ်လည်းပြည့်ပြီဆိုတော့ပို့ပြီးအသုံစူးစမ်းဖို့ကိုလည်းဦးစင်းတို့အထူးတိုက်တွန်းနေတယ်အထူးဒီပါလည်းပဲအထူးပဲတိုက်တွန်းမေတ္တာရက်ခတ်အပ်ပါတယ်။အဲ့တော့ကောင်းပြီဦးစင်းတို့လူမျိုးတော်လိုင်းရေးဘက်ကဒုတိယအခက်ခဲတစ်ရက်ကပါလေဆိုလို့ရှိရင်တော်လိုင်းအေးကအင်အားစုတွေညစွာပါဝင်နေအဲ့တော့လူမျိုးစုတွေညစွာပါဝင်နေဘာသာဝင်တွေညစွာပါဝင်နေဒါပေမဲ့လူမျိုးစုတွေဘာသာဝင်တွေဆိုတဲ့လာယာတွေမတူကြပေမဲ့လာယာဆိုတဲ့အာနာရှင်ကြဆုံးရေးဟာအားလုံးတူညီကြတယ်အနာဂတ်မှာဒန်းလူကြီးများရေးတရားမျှတရေးလွတ်လပ်ရေးဆိုတာဟာအားလုံးလိုချင်ကြတဲ့အရာဟာတူမျှတယ်ဒါကြောင့်မလို့ဦးစင်းတို့တော်လိုင်းရင်းမှာဦးစင်းတို့အမြဲတမ်းတိုက်တွန်းပြီးတော့ပြောဆိုနေတာရှိပါတယ်ဒါကြောင့်မလို့ယနေ့ NUG MONUG နော် NUCC CRPH NLD ပေါ့အားလုံးသောဖွဲ့စည်း EOS EOS ဖွဲ့စည်းတွေအားလုံးပါဝင်ပြီးတော့ဦးစင်းတို့ဒီနော် transitional constitution ပေါ့နော်အဲ့တော့အသွင်ကူးပြောင်းရေးကာလဖွဲ့စည်းပုံကိုလည်းပဲမဖြစ်မနေဆောင်ရွက်ကြဖို့အထူးလိုအပ်တယ်ဆိုတဲ့အကြောင်းဒါပြည်ထောင်စုနိုင်ဖို့အတွက်အထူးပဲမေတ္တာရက်ခံအကောင်းဆုံးကောင်းတဲ့ပေါ်နေအောင်၄နှစ်နဲ့၃နှစ်နဲ့ပြည့်လာပြီဖြစ်တဲ့အတွက်ကြောင့်မလို့ကြိုးစားကောင်းတဲ့ပေါ်နေအောင်ဒီနေရာနေထပ်မှန်ပြီးတော့တိုင်းပြည်အတွက်နော်ပြည်ထောင်စုနိုင်ဖို့အတွက်အထူးထပ်မံမေတ္တာရက်ခံတိုက်တွန်းအပ်ပါတယ်ဒါကိုလည်းခက်ခဲတရားအနေနဲ့မဖြစ်နေဘဲနဲ့
ကိုယ့်ရဲ့လိုအပ်တဲ့စိတ်ပိုင်းဆိုင်ရာတွေကိုညှိနှိုင်းပြီးတော့မှနော်အနာဂတ်မှာနေရာတွေငါတို့တိတ်ကတိလိုပြုခဲ့တာတွေဒီအရာတွေကိုတော့ဦးဇင်းတို့ရှင်ထဲမှာဖယ်ရှင်းကြရမှာဒီအရာတွေဖယ်ရှင်းမှာကိုယ့်တိုင်းပြည်အတွက်မှာရှိရတဲ့ပြည်သူပြည်သားတွေနော်နိုင်ငံသားတွေဟာချမ်းသာရမှာပါခေါင်းဆောင်တွေကဟာဒီလူတွေကအတိတ်ကဒီလူစုကဘယ်လိုလုပ်ခဲ့ကူလဲကွာဒီပါတီဝင်ကဘယ်လိုလုပ်ခဲ့ကူလဲဒီစုဝက်တွေကအတိတ်ကဘယ်လိုလုပ်ခဲ့ကူလဲဒါကြောင့်အနာဂတ်မှာဘယ်လိုမဖြစ်အောင်တော့ဘယ်လိုတော့ကင်တွယ်ထားမှဆိုတဲ့စိတ်ပိုင်းဆိုင်ရာချုပ်နှောင်မှုတွေကိုဖယ်ရှားဖို့တော့လွတ်လပ်မှုကိုရရှိနိုင်ဖို့အတွက်ထိုစိတ်တွေကိုဖယ်ရှားဖို့လဲဦးစင်ထူးမေတ္တာရက်ခံတောင်းပန်ပါတယ်ဒါကြောင့်ဒီဖွဲ့စည်းပုံကိုပြည်တော်ဆုနိုင်ဖို့အတွက်ကြိုးစားထုတ်ပေးကြဖို့ဆိုင်ရာလူချင်းများကိုထူးပေမေတ္တာရက်ခံထပ်မံတိုက်တွန်းပါအဲ့တော့ကောင်းပြီဦးစင်တို့ရဲ့ဒုတိယတော်လှန်ရေးအခက်အခဲကဘာလဲဆိုဒီအစုဝက်ပေါင်းစုံပါဝင်နေတဲ့အစုဖွဲ့မှာအဲ့တော့တော်လှန်ရေးကကြာလာတာနဲ့မျှအနာယူရဲ့အခက်အခဲကိုဦးဇင်းတို့တွန်းလှန်နိုင်ကြပါလေလူငယ်တွေကဘဝတွေတက်တည်ပေးနေတယ်ပြည်သူတွေကတအုပ်ရင်စီစဉ်နေဆုံးရှုံးနေတယ်အခက်အခဲပေါင်းများစွာနဲ့ယနေ့တွေ့ကြုံနေရတဲ့ကာလဇိုးကြီးပါတော့ဒါအရာကိုကိုယ့်ရင်ထဲမှာထပ်ခါထပ်ခါတနေ့ကိုနှစ်ကြိမ်လောက်သုံးကြိမ်လောက်တော့နှလုံးသွင်းပြီးတော့ဟာအတိုင်းပြေတော့လောက်ယူဖြစ်နေတာလူငယ်တွေကခြေနဲ့ပြတ်ပြီးတော့လောက်ယူဖြစ်နေတာရက်စထိတာရဲ့အနာရင်းတဲ့ဒုက္ခတော်တော်မသေးတာဒီဒုက္ခတွေကလွတ်မြောက်အောင်တော့ငါတို့ခေါင်းဆောင်တွေမှာငါတို့နိုင်ငံရေးတာဝန်ယူထားကြတဲ့သူတွေမှာအားလုံးမှာဖွဲ့စည်းတည်တည်ခေါင်းဆောင်တည်တည်ကအချစ်ချစ်ကိုတာဝန်ရှိပါလားနော်တာဝန်ဒီတာဝန်ယူထားရင်ဒီနေရာယူထားရင်ဒီတာဝန်ခြေချဖို့လိုအပ်ပါတယ်ဒီနေရာယူထားရင်ဒီတာဝန်မခြေဘူးဆိုလို့ရှိရင်ဒါတော်တော်မသင့်တော်တဲ့လုပ်ရဖြစ်တယ်ဆိုတာဟာခေါင်းဆောင်မှုကိုနေရာယူထားတဲ့သူတိုင်းအထူးသတိချက်ဖို့လည်းတိုက်တွန်းပါတယ်ဒါကြောင့်တော်လိုင်းရဲ့အခက်ခဲကအဓိကခက်ခဲကအာဏာရှင်ကိုတွန်းလှန်တဲ့အခါမှာတက်တီဘွားရီနဲ့သုံးနှစ်ပြည့်အောင်ပြည်သူတွေဘက်ကရောပြည်တွင်းပြည်ပလူထမ်းမှုတွေဘက်ကရောဒါတော်တော်များများတာဝန်ကြီးတယ်နော်အထက်ခက်ခဲတွေဘေးရဆိုးချိုးတွေယူပေါက်တွေချစ်ပေမဲ့နောက်မဆုံးတန်းစ조사အထောက်လာခဲ့ကြယနေ့မြောက်ပိုင်းမဟာမိတ်သုံးဘွဲ့ရဲ့2029ဟာဦးစင်းတို့ຫນွေဦးတော်လိုင်းရေးကိုအဲ့လေတောက်ပတ်အားတက်တည်လောင်းခဲ့တယ်ဆိုတာဟာဘာမှအထူးပြောရမလို့ဘူးဒါကြောင့် channel EOS တွေလည်းအထူးထပ်မံစူးစမ်းပေးမှုမေတ္တာရက်ခံအပ်ပါတယ်အဲ့တော့လူဦးတော်လိုင်းရေးရဲ့အဓိကဒုတိယအခက်ခဲကဘာလဲဆိုရင်တော်လိုင်းရေးအချိန်ကြာလာတဲ့ဒီပိုင်းနဲ့တည်းငါတို့ဟာအာဏာရှင်ကိုတော်လှန်လာတယ်တော်လှန်လာတဲ့အခါမှာငါတို့အချင်းချင်းစုစည်းနိုင်မှငါတို့တိုင်းသူပြည်သားတွေလွတ်မြောက်မယ်ငါတို့အချင်းချင်းနဲ့ယူဆလေးတွေတွဲခေါ်လေးတွေမတူလို့အချင်းချင်းပုတ်တိုက်မှုတွေအချင်းချင်းအစာမကျေမှုတွေအချင်းချင်းသဘောမချမှုတွေရှိနိုင်ပေမဲ့ဒီအရာတွေကိုငါတို့ဟာတော့မကြုံနိုင်တဲ့အခက်ခဲကြီးတစ်ခုဖြစ်အောင်ငါတို့စိတ်ထဲမှာနှောင့်ဖွဲ့ထားလို့မသင့်တော်ဘူးဒါတွေကိုငါတို့ကဆွေးနွေးဖြေရှားရင်းစကွဲပိုင်းမှာဖြေရှားရင်းတယောက်တစ်ယောက်ညှိနှိုင်းရင်းသူ့လိုအပ်ချက်ကိုလိုအပ်ချက်ကိုအားနော်နားလေရင်စာနာဖေးမှကူညီခြင်းဖြစ်တာလေငါတို့တိုင်းသူပြည်သားတွေလိုအပ်တဲ့အကျိုးစီးပွားကိုရမှာဒီအရာတွေငါတို့စူးစမ်းအားထုတ်တင်လာတယ်ဆိုတော့စိတ်စင်တာသူဖက်တံဖို့လိုအပ်ပါဘာကြောင့်လဲဆိုရင်နော်တော်လိုင်းကြာလာတဲ့ပြိုင်တည်းကိုတော်လိုင်းကိုမေ့ပြီးတော့ငါတို့ဘွဲသူတို့ဘွဲအတိတ်ကသူကဘလို့ငါဘလို့ငါတို့ဘလို့လုတ်ခဲ့တာဒါကြောင့်သူတို့ကဘလို့များလုတ်မလားငါတို့ကလည်းဘလို့ဥမှုယူထားမှဆိုတော့စိတ်ဓာတ်တွေဟာနော်တနည်းပြောတော့ပြထောင်မစုနိုင်နဲ့ခေါင်းဆောင်မှုမချိတဲ့နော်တနည်းပြောတော်လိုင်းကိုလုတ်နေတဲ့အမှန်တရားဘက်တော်သားဆိုတော့အဖြစ်ကနေစိတ်ပိုင်းဆိုင်ရာမှာ negative နဲ့ဖြစ်သောဆောင်ပြီးတော့တော်လိုင်းကိုပျက်စီးဥကျိုးစေတတ်ပါလေ။ဒါကြောင့်မို့လို့ဒုတိယဦးဇင်းတို့တော်လိုင်းအဖွဲ့အစည်းတွေမှာခက်ခဲအားမဟုတ်ဘူး။အဲ့ဒါဘာလဲဆိုစိတ်ဓာတ်တွေကောင်းကြတယ်တော်လန်လို့ရတယ်မတရားမှုဒါပေမဲ့အဲ့တော့အခွင့်အကြာလာတဲ့ခါမှာအခွင့်အရေးနေရာရဲ့ငွေရည်ဒီဦးဇင်းတို့အတွက်အာဏာရှင်တဲ့ဆိုးတဲ့အခက်ခဲတရက်ကိုဖြစ်စေပါလေ။ဒါဟာပြည်တော်ကိုမဆုနိုင်ခြင်းဆိုတာကိုသိပြီးတော့နေရာငွေကြေးခက်ခဲတွေကိုနင်းချေဖြစ်စီပြဖို့အထူးပဲလိုအပ်လာပါလေ။ဒီခက်ခဲတွေကိုကျော်လွှားနိုင်မယ်ဆိုရင်ပြည်ထောင်ဟာဆုနိုင်ပါပါ။ဒါကြောင့်ဦးဇင်းတို့ဒီကုန်းချုပ်ပြီးပြောရရင်ဤတော်လန်ရေးမှာဦးဇင်းတို့လူဦးတော်လန်ရေးမှာအစလို့တော်လိုင်းမှာပေါင်ရတဲ့အစုဖွဲ့တွေကပုတ်တိုင်မှုတွေဖြစ်ကြတယ်အခက်ခဲတွေဖြစ်ကြတယ်ဘေးရွှေဆိုးချိုးတွေဖြစ်ကြတယ်ဒါပေမဲ့တစုတစ်ဖွဲ့နဲ့တော်လိုင်းအစုဖွဲ့ချင်းချင်းတအားနဲ့တစ်ဖွဲ့နဲ့တစ်ဖွဲ့ဖိနေပြီးတိုက်ခိုက်နေတဲ့အခါမှာဒါတွေကိုမဖြစ်ပေါ်အောင်ယနေ့သမ္မတကြီးကိုယ်တိုင်လည်းပါဝင်နေအားလုံးဒီအဖွဲ့အစည်းတည်တည်ကခေါင်းဆောင်တွေလည်းပါဝင်နေတာဖြစ်တဲ့အတွက်ကြောင့်မလို့ဒီအရာတွေကိုအထူးပဲမေတ္တာရက်ခံပြီးမဖြစ်အောင်စ조사အထောက်ကြဖို့လေဦးစင်းအနေနဲ့အနုညွတ်မေတ္တာရက်ခံအထူးပဲတိုက်တွန်းအပ်ပါတယ်ဘာကြောင့်လို့ဆိုရင်ဦးစင်းတို့တော်လိုင်းအစုဖွဲ့တွေဒီလိုဖြစ်နေကြရင်အားပြက်ပါတယ်အားပြက်ရင်စုဖွဲ့ပြီးမထိုးနိုင်ဘူးမထိုးနိုင်လို့ရှိရင်အာဏာရှင်ပြိုလဲဖို့ခက်ခဲမယ်ခက်ခဲရင်ပြည်တော်စုအတွက်အန္တရာယ်ရှိပါတယ်ဒါကြောင့်ဦးစင်းတို့တော်လိုင်းရင်းပါဦးစင်းတို့တော်လိုင်းအစုဖွဲ့တွေအချင်းချင်းဒီနံပါတ်1အာဏာယူနဲ့ရန်သူနဲ့ပေါင်းနေတာပေါင်းနေဖြစ်ချပါနံပါတ်2နော်ပြည်ရင်းပြည်ပလူရမ်းနဲ့နော်ငွေကြေးတွေကိုကိုအချိုးစီဝါလုတ်နေသလားလုတ်နေတယ်လို့သိရရင်အဲ့ဒီအဲ့ဖွဲ့စည်းကိုဦးစင်းတို့ကိုယ်တိုင်အစဖယ်ရှားပလိုက်ပါနော်နံပါတ်3နော်အဲ့တော့ရန်သူကဲ့သို့ကိုတော်လိုင်းအစုဖွဲ့ချင်းချင်းဖန်စီချင်းချုပ်နှောင်ချင်းတပ်ဖြတ်ချင်းလုတ်နေတယ်ဆိုရင်ဒီ3ချက်နဲ့ညှိဆွနေတယ်ဆိုရင်တော့ဦးစင်းတို့တော်လိုင်းရင်းမှာဖယ်ရှားပြရမယ့်အရာဖြစ်ပါတယ်နော်ဒါကိုကိုတိုင်လည်းမလုတ်ကြဖို့လိုအပ်ပါတယ်နော်နံပါတ်1ပြန်ပြောပါမယ်နော်ရန်သူနဲ့ပေါင်းနေတာတော်လိုင်းအစုဖွဲ့တွေကပေါင်းနေဖယ်ရှားပါနံပါတ်1နော်ပြည်ရင်းပြည်ပလူရမ်းနဲ့ငွေကြေးကိုကိုအချိုးစီဝါအတွက်အသုံးချနေလားဒါဆိုရင်ဖယ်ရှားပါနံပါတ်3နံပါတ်3ကဘာလဲဆိုရင်ကို့တော်လိုင်းစုဖွဲ့ချင်းဖန်စီချင်းနှိမ့်ဆက်ချင်းတပ်ဖြတ်ချင်းလုံနေတာဒါဆိုရင်ဖယ်ရှားပါအဲ့လိုပြုတ်ပုံနေတော်လိုင်းစုဖွဲ့ကြီးအချင်းချင်းရတယ်ဒါကိုမလုံကြဘူးအထူးပဲလိုအပ်ပါတယ်ဒါကြောင့်မို့လို့ပြည်ရင်းပြည်ပကဘဝတည်းတက်တည်ပေးပြီးတူတန်းနေတဲ့ငွေတွေကိုလည်းတော်လိုင်းရဲ့တကယ်ထောက်ပံ့ဖြစ်အောင်အနာဂတ်မှာအာဏာချင်းကြာဆုံးမှာနော်အဲ့တော့တကယ်ပြည်တော်စုကိုစနစ်တကျစုစည်းလို့ရမှာဖြစ်တဲ့ကြောင့်မို့ဒီအခက်ခဲကြီးကိုငွေချင်းနေရာအာဏာဆိုတဲ့အရာတွေနဲ့ကိုယ့်ရဲ့တိုင်းပြည်ရဲ့လိုအပ်ချက်ကိုပြည်တော်မဆုနိုင်အောင်မဖြစ်ကြစေပဲကိုယ်စိတ်ဓာတ်တဲမှာသူအတ္တမာနတွေကိုဖယ်ရှားတုတ်တင်ပြီးတော့မှညီမြချင်းချပြီးတော့ဓာတ်လူညီမြချင်းလွတ်လပ်ခြင်းတရားမြတ်တာခြင်းတွေပြည့်စုံတဲ့ပြည်တော်စုဖြစ်အောင်အသက်တွေဘဝတွေတော့တကယ်ယဉ်ကျေးပြည့်စပ်ထားရအောင်နှလုံးသားတွေကတကယ်ကိုစာနာတနာသောအဖြစ်ဝိုင်းဝန်းညီညာစွာပြည်တော်စုနိုင်အောင်
chú già thu bây giờ bà lu, ông xin này, chú về, mấy đại gia khác, tại đó bà đấy, alo ngủ, chú về chỉ số tiền sĩ bà đấy.